Hello guys အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ရဲ့ day off ဖြစ်ပါတယ် day off ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ကအပြင်သွားတယ်အပြင်သွားပြီးတော့ကျွန်တော်ကဒါလေးသွားဝင်လာပါတယ်ဒါလေးပါအဲ့တော့ဒါလေးကဘာလေးဖြစ်မလဲဆိုတော့ကျွန်တော်က review လုပ်ပေးသွားပါမယ်အဲ့တော့ဒါလေးကိုဘာလေးဖြစ်မလဲဆိုတော့ကျွန်တော်အတူတူဆက်ကြည့်လိုက်ရအောင်စကိုင်းအားလုံးပဲမင်္ဂလာပါ Philip Channel ကနေပြီးတော့ပြန်ပြီးလို့ကြိုဆိုလိုက်ပါတယ်ကျွန်တော်က Philip ဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်သွားဝယ်လာတာဒါလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်ရှင်းပြပါမယ်ဒါလေးကိုကျွန်တော်မရှင်းပြခင်မှာဒီဟာကိုကျွန်တော်ကိုဘယ် company ဘယ်ဆိုင်ကမှကျွန်တော် supporting ပေးတာမဟုတ်ပါဘူးကျွန်တော်တက်တယ်နဲ့ကျွန်တော်သွားဝယ်လာတာဖြစ်ပါတယ်ကျွန်တော်အတွက်အသုံးလို့ကျွန်တော်သွားဝယ်လာတာဖြစ်ပါတယ်အဲ့တော့ဒါလေးကဘာလေးဖြစ်မလဲဆိုတော့ကျွန်တော်လည်းကြိုကြည့်လိုက်ရအောင် okay အဲ့တော့ကျွန်တော်ဒါလေးဖွင့်လိုက်မယ်နော်One SS Jumbel Stabilizer ဖြစ်ပါတယ်။ဒါလေးကတော့မြန်မာငွေနဲ့ပြောမယ်ဆိုလို့ရှင်မြန်မာငွေဆိုလို့ရှင်9000ကျော်ပဲကျပါတယ်။9000ကျော်ပေါ့နော်9000ကျော်ပဲကျပါတယ်။သူ့ထက်ကောင်းတာတွေလည်းရှိတယ်ပြီးတော့သူ့ထက်မြင့်တဲ့အဟာတွေလည်းရှိတယ်ပြီးတော့သူ့ထက်နင်းတဲ့အဟာတွေလည်းရှိတယ်။သူကကြတော့ဘေကနသမားတွေအတွက်အဆင်ပြေတယ်ပေါ့နော်။ဖတ်ချက်လည်းအများကြီးသုံးကြမလို့ဘူး။ပြီးတော့တုံသိအောင်လည်းရတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ကဒါလေးကိုတော့ပြရတာဖြစ်ပါတယ်အဲ့တော့ထဲမှာဘယ်လိုမျိုးပါမလဲဆိုတော့ကျွန်တော်ဖွင့်ချလိုက်မယ်နော်ထဲမှာဘာမှမရှိပါဘူးခွန်ပါပဲโอเคဆိုတော့ဒီကဒါလေးကိုတိုင်းနဲ့အောက်တာကျွန်တော်လည်းကြောက်ပါလိုက်မယ်โอเคတပါပြီအဲ့တော့ပရမိုးဆိုကျွန်တော်သူ့မှာပါတာကအာသင်ဂျိုပါတယ်အာသင်ဂျိုအာသင်ဂျိုတစ်ခုပါမယ်ဒီပြီဆိုလို့ရှင်အာသင်ဂျိုတစ်ခုပဲပေါ့နော်နောက်တစ်ခါတော့ပါမှာမရှိဘူးပြီးတော့သူ့ပါမပါโอเคတော့ကပါလေပေါင်းမယ်တော့ကကြတော့သူ့ကိုအသုံးပြုတဲ့အသုံးပြုနေစာဥပါတယ်တော့ကကြတော့သူကဒါပဲပါတယ်ဗျာဘာမှမပါဘူးရှိတော့ပါဒီမှာပါပါဒီကောင်လေးကိုကျွန်တော်ဘယ်လိုအသုံးပြုရလဲဆိုတာကိုကျွန်တော်ရှင်းပြမယ်နော်โอเคဒီဗီဒီယိုကဒီကောင်လေးကိုရှင်းပြတဲ့အကြောင်းရင်းကပါလဲဆိုတော့ဒီဟာလေးနဲ့ပတ်သက်ပြီးတော့သိတဲ့သူတွေလည်းရှိတယ်မသိတဲ့သူတွေလည်းရှိတယ်အဲ့တော့ကျွန်တော်ကမသိတဲ့သူတွေကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကိုကြည့်နေတဲ့သူတွေထဲမှာမသိတဲ့သူတွေပါတယ်ဆိုလို့ရှိရင်ဆက်ပြီးကြည့်ပြပါဦးသူရဲ့အသုံးဝင်ပုံကဘယ်လိုလဲဆိုတော့သူကသူ့ရဲ့အသုံးဝင်ပုံကဘယ်လိုလဲဆိုတော့ကျွန်တော်လိုမျိုးဖလော့ရရတာချက်တဲ့သူတွေခရီးသွားရင်းနဲ့ဗီဒီယိုရရတာချက်တဲ့သူတွေပြီးပြီဆိုလို့ရှိရင်အပြင်သွားရင်းနဲ့ဗီဒီယိုရရတာချက်တဲ့သူတွေအတွက်သူကအသုံးဝင်ပါတယ်ပေါ့နော်သူ့ကိုအသုံးပြုရတဲ့အကြောင်းအရင်းကကျွန်တော်တို့ဖုန်းကိုကျွန်တော်တို့လက်နဲ့ကန်ပြီးရိုက်တာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကင်မရာတွေကိုကန်ပြီးလက်နဲ့ရိုက်တာအဲ့လိုမျိုးလက်နဲ့ကန်ပြီးရိုက်တဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ကလူကငြိမ်ငြိမ်တာမဟုတ်ဘူးလေကိုလိုချင်တဲ့ပုံစံရောက်ဖို့တော့ကျွန်တော်တို့ကမျိုးမျိုးလှက်ပြီးရိုက်ပြရရတာအဲ့လိုမျိုးဆိုတော့လက်နဲ့ရိုက်ရတာပြောရကြအောင်လို့ကျွန်တော်တို့လက်ကမငိမ့်တာရှိတယ်ခန္ဓာကိုယ်ကနှုတ်ရှားနေတဲ့အကြောင်းလို့လက်ကမငိမ့်တာရှိတယ်အဲ့လိုမျိုးချိန်မှာဆိုလို့ရှင်ဗီဒီယိုထွက်လာပြီဆိုလို့ရှင်ဗီဒီယိုကငိမ့်မနေဘူးကြည့်ရတာစမမဖြစ်ဘူးအဲ့လိုဆိုလို့ရှင်ကြည့်ရတဲ့သူတွေလည်းအဆင်မပြေဘူးပေါ့နော်ဒါအဲ့ဒီတော့သူကအဲ့ဒီနေရာမှာအထောက်အကူပြုခဲ့တယ်မငိမ့်ဘူးပေါ့နော်ဖုန်းကမငိမ့်ဘူးရိုက်နေတဲ့အကြောင်းမငိမ့်ဘူးကင်မရာရိုက်နေတဲ့အကြောင်းမငိမ့်ဘူးအဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဆိုလို့ရှိရင်သူ့ကိုတုံးရတယ်ပေါ့နော်။သူကကြတော့အဲ့လိုရိုက်တဲ့နေရာတွေမှာငြိမ်အောင်သူကအကြမ်းနဲ့ပြီးတော့ခံပြီးတဲ့အရာလေးဖုန်းကိုလက်နဲ့ကန်ပြီးရိုက်တာမငြိမ်ဘူး။အဲ့လိုမျိုးဆိုတော့ဒီကောင်လေးကိုခံပြီးရိုက်မယ်ဒီကောင်လေးတက်ပြီးရိုက်မယ်ဆိုလို့ရှိရင်ရိုက်ရတာငြိမ်နေကြည့်ရတဲ့သူတွေလည်းအဆင်ပြေရဲ့စမှုဖြစ်တယ်ပေါ့နော်။အဲ့လို quality ကောင်းတဲ့ video တွေအတွက်ဒါလေးကိုအသုံးလို့ရတယ်ပေါ့နော်။ quality ကောင်းတယ်ဆိုတာပြောလဲဆိုတော့
ဒီတက်တန်လေးနဲ့အဲ့လိုခြိုက်တဲ့ဗီဒီယိုတွေအတွက်သူကအသုံးနေတယ်ပေါ့နော်အဲ့တော့ခုနကလည်းပြောပြီးပြီသူရဲ့ဇေယုံကမြန်မာငွေဆိုလို့ရှိရင်9000ကျော်တယ်အဲ့လိုသူ့ထက်မိနာလေးလည်းရှိတယ်သူ့ထက်နှိမ့်နာလေးလည်းရှိတယ်သူကကြတော့ပင်ကနာတွေအတွက်အလေအလံပေါ့နော်ပြောမှဆိုလို့ရှိရင်အပြောတမ်းဖရော့ရိုက်တဲ့သူတွေကျွန်တော်လိုမျိုးဖရော့အသေးစားလေးတွေရိုက်တဲ့သူတွေအဲ့လိုမျိုးသူတွေအတွက်သူကကြတော့အသုံးဝင်ပါတယ်ဘတ်ဂျက်ကိုလည်းအများကြီးမတုံးချင်ဘူးပြီးတော့အသင့်တင့်လေးလည်းတုံးချင်တယ်အဲ့လိုမျိုးသူတွေကကြတော့သူ့ကိုဝယ်သင့်ပါတယ်ပေါ့နော်ကျွန်တော်ကကြတော့ review လုပ်ပေးတာပါအဲ့လိုကျွန်တော်ကိုပဲဆိုင်ကမှကျွန်တော်ကိုဒါကိုကြော်ညာပေးဖို့အတွက်ပတ်စံပေးရတာမဟုတ်ပါဘူးကျွန်တော်ဘာသာကျွန်တော်သွားဝယ်လာတယ်ကျွန်တော်ဘာသာကျွန်တော် review လုပ်ချင်လို့လုပ်တာပါအဲ့တော့သူတဲ့ကောင်းတာလည်းရှိတယ်သူတဲ့ကောင်းတာတွေကဘယ်လိုလဲဆိုတော့ဥမာပြောရမယ်ဆိုလို့ရှိရင်ဗျာသူ့မှာကြတော့ခလုတ်ကထင်ရမှာပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်သူကမေးလေးလင်းလာတယ်အဲ့တော့ကိုလိုတလို့သူကိုအလိုလျှားလိုက်ထားမလားတောင်းလိုက်ထားမလားကိုကဒီခလုတ်လေးကိုတစ်ချက်နှစ်ချက်နှိပ်ပြီးတော့လှုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဆန်းပြမယ်အဲ့တော့သူကဒီမှာဒီတိုင်းဖြစ်နေတယ်အဲ့တော့သူ့ကိုအချက်နှိပ်လိုက်မယ်အဲ့တော့သူတိုင်းဖြစ်သွားတယ်အဲ့လိုသူ့ကိုနောက်တစ်ချက်ထပ်နှိပ်လိုက်မယ်အဲ့တော့သူကဒီဇိုင်းဖြစ်သွားတယ်ပေါ့နော်အဲ့လိုသူကဒီမှာလာဒီမှာရှိတဲ့ခလုတ်တွေလာနှိမ်မှာသူကအဲ့လိုပြောင်းပေးတယ်ပေါ့နော်နှစ်ချက်နှိမ်မယ်ဆိုလို့ရင်သူ့ဘက်သူပတ်ပေးတယ်ပေါ့နော်အဲ့လိုအဲ့လိုဒီလိုမျိုးသူ့ဘက်သူပတ်ပေးပါတယ်ဒါကကြတော့အလက်အလက်ပြောတဲ့ကြောင့်မလို့သူကဒီလောက်ပဲရတယ်ပေါ့နော်ဒီလောက်ပဲသူအသုံးပြုလို့ရတယ်အဲ့လိုဒါပေမဲ့သူ့မှာတခုပါတာကပါလဲဆိုတော့ပြီးတော့သူ့မှာတခုပါတာကပါလဲဆိုတော့ဒီမှာလည်းဖျက်ဆိုးလိုက်တယ်ဆိုလို့ရှိရင်အဝေးကနေပြီးတော့တက်ပုံရိုက်လို့ရတဲ့အရာလေးပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်တယ်ဆိုလို့ရှိရင်သူကဒီမှာလာပြီးတော့သူနဲ့ချိန်လာတယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့တက်ပုံရိုက်ပြီးတယ်ပြီးတော့ရိုက်ပြီးတယ်ပေါ့နော်အဲ့ဒီခလုတ်လေးပါတယ်ပေါ့နော်အဲ့ဒီခလုတ်ကိုသူကပါပါတယ် Okay ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာအနေထားကိုကျွန်တော်တို့ကလုပ်လိုက်ရတယ်ပဲအနေထားလိုချင်တယ်โอเคကျွန်တော်တို့လိုချင်တဲ့နေသားရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့က log လုပ်လိုက်အဲဆိုလို့ရှိရင်ထပ်သွားပါပြီပြီးပြီဆိုလို့ရှိရင်သူ့ကကျွန်တော်တို့အရှိယူဖဲလို့ရတယ်ပေါ့နော်ဘယ်တော့ရှိယူလဲတော့ကျွန်တော်လည်းမသိဘူးအဟမ်းဘယ်တော့ရှိပါတယ်ကျွန်တော်ရဲ့လက်နက်ဆိုလို့ရှိရင်ကျွန်တော်ရဲ့လက်နက်ဆိုလို့ရှိရင်သူကတလန်တလန်တော့ရှိတယ်ပေါ့နော်အဲ့တော့ရှိပါတယ်ဒီမှာကအဲ့တော့တော်တော်ရှိရောပြောမှာနော်လက်လက်နောက်နဲ့ကျွန်တော်တလန်စားတော့ပေါ့အဲ့တော့တော့ရှိတယ်ပေါ့နော်တော်တော်လေးရှိပါဒီနေသားဆိုလို့ရှိရင်ကျွန်တော်တို့တော်တော်ဒီနေသားဆိုလို့ရှိရင်ကျွန်တော်အဆင်ပြေနေပါပြီတော်တော်ရှိဒီတက်ကြည့်ဒီတက်ရှိချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံးသုံးပါရတော့မယ်အဲ့တော့အဆင်ပြေပါတယ်ဒီလောက်လေးကကြီးရနေပြီကျွန်တော်တို့ရိုက်မယ်ပေါ့နော် Okay ဒါကကျတော့သူ့ပေါ့အဲ့တော့ကျွန်တော်ဒါလေးခုနတင်လိုက်အောင်မယ်အဲ့တော့သူထဲမြင့်တဲ့အရာတွေကျွန်တော်ပြပြမယ်သူထဲမြင့်တဲ့အရာတွေကဘာလဲဆိုတော့အိုမိုမိုဘိုင်းလို့ပါတော့နော်အဲ့လိုမျိုးအရာတွေကပို့ပြီးတော့သူထဲကောင်းတယ်အဲ့လိုမျိုးအိုမိုမိုဘိုင်းလို့ပါတော့ဆိုလို့ရှိရင်သူ့ရဲ့ဒီအပေါ်မှာခလုတ်တွေရှိသူ့မှာကျတော့ခလုတ်တွေရှိတယ်ပေါ့နော်သူ့မှာကျတော့ဒီခလုတ်လာနေမှရတယ်အိုမိုမိုဘိုင်းလို့ပါတော့ဆိုလို့ရှိရင်အိုမိုဘိုင်းလို့ပါတော့ဆိုလို့ရှိရင်အဲ့တော့အပေါ်မှာသွားနှိမ့်နေစားမလို့ဘူးပြီးတော့ခလုတ်တွေလည်းသူကအများကြီးစုံတယ်သူကအများကြီးပို့လို့လို့ရတယ်ခလုတ်ကတင်နာလေးမှာပေါ့နော်သူကသူ့လိုမဟုတ်တော့ဘူးဒီလိုလေးဖြစ်သွားတယ်အဲ့တော့ကိုတို့ကကိုယ်လိုချင်တဲ့ခလုတ်ကိုနှိမ့်လို့ရတယ်ကျွန်တော်လည်းမျိုးဒီနေရာမှာဟိုဘက်ဒီဘက်ပြောင်းမှုတော့ဒီနေရာမှာလာနှိမ့်နေစားမလို့တော့ဘူးပေါ့နော်ဒီနေရာမှာလာနှိမ့်နေစားမလို့တော့ဘူးညောင်းနေဒီနားနဲ့နေပြီးတော့ဟိုဘက်ဆိုဟိုဘက်ဒီဘက်ဆိုဒီဘက်ကိုလိုချင်တဲ့အဲ့မှာခလုတ်တွေတော့ပါတယ်ဒါရဲကျွန်တော်မသိဘူးအဲ့တော့အဲ့မှာသွားနှိမ့်လို့ရတယ်ပေါ့နော်ကျဲမဲ့ပါညာဆိုလို့ရှိရင်ဒီမှာနှိမ့်လို့ရတယ်အဲ့လိုအမုံမိုင်းတယ်ကျတော့ကျွန်တော်တို့ထက်လည်းသူ့ထက်လည်း budget ကပို့ပြီးတော့ပေးရတယ်ပြီးပြီဆိုလို့ရှင်အဲသူ့ထက်လည်းပိုကောင်းတယ်ပေါ့အဲ့လိုကိုကဝယ်နိုင်တယ် budget နိုင်တယ်ဆိုလို့ရှင်တော့အဲ့လိုဟာတွေကျွန်တော်ကပို့ပြီးတော့သူ့ထက်မြင့်တဲ့ဟာတွေကိုကျွန်တော်ကအားပေးပါတယ်သူ့ထက်မြင့်တဲ့ဟာတွေကိုဝယ်ပါသူကကြတော့အဲ budget တန်းသိမ့်မနိုင်ဘူးကျွန်တော်လိုမျိုး vlog အသေးစားလေးရိုက်မယ်အဲ့လိုမျိုးကြောက်ဆိုလို့ရှင်တော့သူကအသုံးဝင်ပါတယ်အဲ့တော့ budget မနိုင်ဘူးအလက်အလက်လေးသုံးနေတယ်ဆိုကျွန်တော်သူ့ဝယ်ပေါ့နော်ဒါမှမဟုတ်ပဲနဲ့အဲ့လိုအကြီးတွေလုပ်မယ်ကိုကအကြီး heavy တွေလုပ်မယ်ဆိုလို့ရှင်တော့အဲ့လိုမျိုးအရာတွေဝယ်ပေါ့ကျွန်တော်တော့ဒါလေးပဲဝယ်နိုင်တယ်ဘာလို့ဆိုတော့ကျွန်တော် full time လုပ်ရှိတယ်ကျွန်တော်က full time လုပ်ရှိတယ်ကျွန်တော်ရဲ့ဒီအားတဲ့အချိန်လေးတွေမှာကျွန်တော်ဖက်ဖက်ပြီးတော့ကျွန်တော်ဝါသနာပါလို့ဒီ vlog လုပ် vlog ကြိုက်တဲ့ video ဒီ video လုပ်တဲ့အရာကိုကျွန်တော်ကလုပ်နေတာဖြစ်တယ်ကျွန်တ
ျွန်တော်မှာ full time လုပ်ရှိတယ်ကျွန်တော် full time လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်အားရအားတို့ကျွန်တော်တော့တွေ့တယ်ပြီးတော့ကျွန်တော်ဒီလိုရိုက်တယ်အဲ့လိုကျွန်တော်ဝါသနာပါလို့ပေါ့နော်လောက်တာဝါသနာပါလို့လောက်တာကျွန်တော် full time လုပ်လည်းရှိတယ်ကျွန်တော် budget နဲ့ဆိုလို့ရှိရင်အဲ့လိုအကြီးဝယ်ဖို့ကြတော့လဲကျွန်တော်မှမတက်နိုင်ဘူးလေအဲ့တော့ကျွန်တော်တက်နိုင်အောင်ကျွန်တော်ဝယ်တာဖြစ်ပါတယ်ဒီ video နေပြီးတော့ကျွန်တော်တလဲစာရဲ့ပြောချင်တာကျွန်တော်မှာ page နဲ့ channel တစ်ခုရှိပါတယ် Facebook မှာဆိုလို့ရှိရင်Phyllis Vlog Page ရှိပါတယ်ဗောနော်ဒီလိုဆိုလို့ရှင် YouTube မှာဆိုလို့ရှင် Phyllis Vlog Channel ရှိပါတယ်အဲ့ဒီ Channel အဲ့ဒီ Page ချင်မှာလဲတွားပြီးတော့ Like Follow Subscribe လို့ဒါပေးဖို့ကိုကျွန်တော်ကဒီနေ့ကနေပြီးတော့မိသားရက်ခံပါတယ်တောင်းဆိုပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube မှာဆိုလို့ရှင် YouTube ကဗီဒီယိုတွေကြည့်လို့ရအောင်ဆိုပြီးတော့ကျွန်တော်ကဒီနာရီနာမှာကျွန်တော် YouTube မှာကြည့်လို့ရအောင်ဗီဒီယိုလေးတွေကျွန်တော်တင်ထားပေးမယ် Facebook မှာဆိုလို့ရှင် Facebook မှာတွားကြည့်လို့ရအောင်ကျွန်တော်ရဲ့ဒီ description မှာအဲ့ဒီကနေပြီးတော့ကျွန်တော်တို့ Facebook ကိုတွားလို့ရအောင်ကျွန်တော်လင့်ချပေးထားပါမယ် Okay အဲ့တော့ကျွန်တော်ကဒါကိုတွားဝယ်လာတာအခုမှအသိမသိသေးဘူးပေါ့နော်အဲ့တော့သူ့ရဲ့အသုံးဝင်ပုံကဘယ်လိုမျိုးတွေရှိသေးလဲကျွန်တော်တက်ပို့ပြီးတော့ပြီးပြီးတော့ဆုံးသိရသူတွေရှိသေးလားသိရသူတွေရှိတယ်ဆိုလို့ရှင် comment မှာကျွန်တော်ရေးထားပေးဖို့ကျွန်တော်တောင်းဆိုစီပါတယ်ပြီးတော့ကျွန်တော်ဘယ်လိုမျိုး video တွေတင်စေချင်လဲဘယ်လိုမျိုးအကြောင်းအရာတွေပြောစေချင်လဲဆိုတာကိုလည်းကျွန်တော်က comment မှာရေးထားပေးတော့ရပါတယ်ကျွန်တော်ရဲ့ video လေးကိုတိုက်တယ်ဆိုလို့ရှင် like share subscribe ပြုထားပေးဖို့ကိုကျွန်တော်တောင်းဆိုပါတယ်ခင်ဗျာ Okay အဲ့တော့ဒီလောက်ပါပဲကျေးဇူးတင်ပါတယ် bye bye နောက် video မှာပြန်ဆုံးတွေ့ပါမယ်နော်